ဟုတ်ကဲ့ပါဆရာဒီပထမဆုံးအနေနဲ့ပေါ့နော်လက်ရှိရခိုင်မှာဖြစ်ပွားနေတဲ့စီးရီးအခြေအနေနဲ့ပတ်သက်ပြီးသိချင်ပါတယ်ရှင်။ဟုတ်ကဲ့ပါခင်ဗျာ။ဟိုလက်ရှိဒီရခိုင်မှာစိတ်ဒီတိုက်ပွဲဖြစ်နေတဲ့နေရာတွေကတော့ဒီမောင်တို့မြို့နယ်ထဲမှာတိုက်ပွဲဖြစ်နေတာရှိတယ်။နောက်ဒီဘူတီတောင်မြို့နယ်ထဲမှာလည်းတိုက်ပွဲဖြစ်ပွားနေတာရှိတယ်။နောက်ဒီပလက်ဝါပေါ့နော်ပလက်ဝါမြို့နယ်ထဲမှာလည်းတိုက်ပွဲတွေဟိုပြင်းပြင်းထန်ထန်ဖြစ်နေတာရှိတယ်ဗျ။ဟိုအခုဒီနောက်ဆုံးဝင်လာတဲ့တည်င်းအရဆိုလို့ရှိရင်တော့ဒီပေါတိုးမျိုးနယ်ထဲမှာလည်းတိုက်ပွဲတွေဖြစ်နေတာရှိဟုတ်ကဲ့ပါဆရာလက်ရှိဖြစ်ပွားနေတဲ့စီးရီးအခြေအနေမှာဆိုရင်ဒေသခံထိခိုက်ဒေဆုံးမှုတွေလည်းအများကြီးတွေ့နေရတယ်ပေါ့နော်ဆိုတော့ထိခိုက်ဒေဆုံးမှုကရောဘယ်လောက်ထိရှိရလို့သိရပါလဲဟုတ်ကဲ့ပါခင်ဗျာဒီကျွန်တော်တို့နိုဝင်ဘာလ13ရက်နေ့ဒီရခိုင်မှာတိုက်ပွဲဆက်ဖြစ်တဲ့နေ့ကဆက်ပြီးတော့မှဒီမြန်မာစစ်တပ်ဘက်ကသူတို့ဒီအရသာပြည်သူတွေနေတဲ့နေရာတွေကိုမြို့ရောရွာရောအဲ့ဒါတွေကိုသူတို့ဒီအလက်နဲ့ကြီးနဲ့လှမ်းပြီးတော့မှဒါရည်ရွယ်ချက်ရှိရှိနဲ့ပြည်သူတွေကိုပြစ်ခတ်တပ်ဖြတ်နေတာတွေရှိပါတယ်ဆိုတော့အခုဆိုလို့ရှိရင်ကျွန်တော်တို့ဒီဒီမြို့ပေါ်ကလူတွေကဒီကျွန်တော်တို့ ULA ထိန်းချုပ်ထားတဲ့ရွာတွေဘက်ကိုသူတို့ထပ်ပြီးတော့ပြေးလာရတာတွေအများကြီးရှိပါတယ်နောက်အထူးသဖြင့်တော့အခုဆိုလို့ရှိရင်ဒီပေါတိုးနေဒီမင်းပြမျိုးနေသေးကပြည်သူတွေထက်ပြလာတာတွေအများကြီးရှိနေပါတယ်ဆိုတော့ပေါတိုးမျိုးမှာဆိုလို့ရှိရင်မြန်မာစစ်တပ်ကနေပြီးတော့ဒီဒေသခံပေါ့နော်ဒီမျိုးခံတွေကို200နီးပါးလောက်ကိုတရားခံဖြစ်ဒါဖမ်းထားတယ်လူသားတိုင်းကလုထားတယ်ဆိုပြီးတော့မှကျွန်တော်တို့တင်ရရှိပါတယ်ဆိုတော့ဒီလိုမျိုးဒါအပြစ်မဲ့ပြည်သူတွေကိုလူသားတိုင်းကလုတယ်ဆိုတာကတော့ဒါဟာစစ်ရသွားမှုကိုကျူးလွန်တာဖြစ်ပါတယ်နောက်ပြီးလို့ရှိရင်ဒီမြန်မာစစ်တပ်ကကျွန်တော်တို့ဒီရခိုင်ပြည်အနှံ့မှာဒီတိုက်ပွဲမဖြစ်တဲ့နေရာတွေမှာရောဖြစ်တဲ့နေရာတွေမှာရောအကုန်လုံးဖမ်းဆီးမှုတွေကိုသူတို့တောက်လျှောက်လုပ်နေတာဖြစ်ပါတယ်ဆိုတော့အဲ့ဒီမှာအဓိကတော့ဒီတိုက်ဘာတိုက်ပွဲမှာဖြစ်ပေါ်ခြင်းမရှိတဲ့တောင်ကုန်ဒီနောက်ကြောက်ဖြူရံပြေတန်တွေးကွာပေါ့နော်ဒီအဲ့ဒီနောက်ပြီးလို့ရှိရင်မန်အောင်ပေါ့အဲ့ဒီမျိုးနေတွေထဲမှာလည်းပဲမြန်မာစစ်တပ်ဘက်ကဒေသခံပြည်သူတွေကိုအုံးမတရားဖမ်းဆီးမှုတွေတောက်လျှောက်လုပ်နေတာရှိပါတယ်အခုဆိုလို့ရှိရင်ဒီမြန်မာစစ်တပ်ကနေပြီးတော့မှဒီမတရားဖမ်းဆီးထားတဲ့ပြည်သူပေါင်းကအကုန်လုံးဆိုလို့ရှိရင်တော့ဒီ82ယောက်ရှိသွားပြီလို့အခုနောက်ဆုံးသတင်းအရသိရတယ်ပြီးလို့ရှိရင်မြန်မာစစ်တပ်ရဲ့လက်နေကြီးပြစ်ခတ်မှုကြောင့်ဒီသေဆုံးသွားတဲ့အရသာပြည်သူကတော့16ယောက်ရှိပြီဗျပြီးလို့ရှိရင်ဒီဒဏ်ရာရတဲ့သူကတော့အယောက်50ရှိတယ်ဆိုတော့ဒီအားကတော့ဒီမြန်မာစစ်တပ်ရဲ့ဒီလက်တလုံးဒီအပြစ်မဲ့ပြည်သူတွေပေါ်မှာကျူးလွန်တဲ့ဒီဆေးရသွားမှုတွေဖြစ်ပါတယ်ဆိုတော့ဒီရသွားမှုတွေအတွက်ဒီမြန်မာစစ်တပ်ရဲ့ဒီဆေးရသွားမှုမှာပါဝင်ပတ်သက်တဲ့သူတွေနောက်ဒီကျွန်တော်တို့ပြည်သူတွေကိုမတရားအနိုင်ကျင့်တဲ့သူတွေကိုဟိုကျွန်တော်တို့ဘက်ကတော့ဒါတင့်တူတယ်လို့လက်တုံးပြန်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဆိုတော့ဒီရခိုင်စစ်ပွဲနဲ့ပတ်သက်ပြီးတော့စစ်တပ်ဘက်ကလည်းပဲဒီဘူရှုပ်ဇွန်မင်းထွန်းကပြောထားတာရှိခဲ့ပေါ့နော်သူတို့အနေနဲ့ကြီးရီပူပေါင်းပြီးတော့ရှင်မုံသွားမယ်ဆိုပြီးပြောထားတယ်ပေါ့ဆိုတော့တိုက်ပွဲအခြေအနေကရောဟိုဘယ်လိုဖြစ်လာနိုင်လဲပေါ့နော်စီးရီးအခြေအနေကပိုပြီးမြင့်လာနိုင်တယ်လို့ပြောလို့ရနိုင်ပါလားဆရာဟုတ်ကဲ့ပါတိုက်ပွဲတွေကတော့ကျွန်တော်တို့ပြင်းထန်လာနိုင်တဲ့အနေအထားတော့အများကြီးရှိပါတယ်ဆိုတော့ဒီနေရာမှာဒီမြန်မာစစ်တပ်အနေနဲ့နော်စစ်သားပိသားဖို့တော့လိုတာပေါ့ဗျာနော်ဒါစစ်တပ်ချင်းတစ်ဖက်နဲ့တစ်ဖက်တိုက်တာကတော့ဒါဘာမှပြဿနာမရှိပါဘူးဒါပေမဲ့ဒီမြန်မာစစ်တပ်ဟာအခုဆိုလို့ရှိရင်ဒီတိုက်ပွဲဆက်ဖြစ်တဲ့နေ့ကစပြီးတော့မှဒီအရသာပြည်သူတွေကိုသူတို့ဥတည်ပြီးတော့မှဒါမတရားပိတ်ခတ်ခံချက်နေတာရှိပါတယ်အထူးသဖြင့်ဒီစစ်တွေအခြေစိုက်တိုင်းရင်းတွေကနေပြီးတော့မှဒီပုံနာကျွမ်းဘက်ကိုလှမ်းပြီးတော့လက်နေကြီးနဲ့ပစ်တာတွေနောက်ပြီးလို့ရှိရင်ဒီပုံနာကျွမ်းအခြေစိုက်ပေါ့နော်ဒီခါမှ950ဘက်ကနေပြီးတော့မှဒီလက်နေကြီးနဲ့လှမ်းပြီးတော့ပစ်တာတွေဆိုတော့ဒီနောက်ပြီးလို့ရှိရင်မင်းပြချင်းတော်ပေါ်မှာအခြေပြုထားတဲ့မြန်မာစစ်တပ်တွေကလည်းပဲသူတို့ဒီမင်းပြမျိုးနောက်ပြီးလို့ရှိရင်အနီးနားကရွာတွေကိုဥတည်ပြီးတော့မှဒါလက်နေကြီးနဲ့တောက်ချောက်ပြစ်နေတာရှိပါတယ်အထူးသဖြင့်တော့ဒီညအရှင်မှာပေါ့နော်ဒီညအရှင်မတူတွေမှာသူတို့ဒီတောက်ချောက်ပြစ်နေတာရှိပါတယ်ပြီးလို့ရှိရင်ဒီပူသီးတောင်ဘက်မှာရောဒီတခြားနေရာတွေရောပေါ့နော်ဒီအမ်းဘက်မှာရောပေါ့ဒီနေရာအနှံ့ပါပဲ
ဒီမြန်မာစစ်တပ်ဟာသူတို့ဒီလက်နက်ကြီးစခန်းအခြေပြုထားတဲ့နေရာတွေအားလုံးကနေပြီးတော့မှကျွန်တော်တို့အရသာပြည်သူတွေရှိတဲ့နေရာတွေဘက်ကိုဥတီတိုက်ခိုက်နေတာဖြစ်ပါတယ်။ဒီလိုရတဲ့အားလုံးဟာဒါမြန်မာစစ်တပ်ဘက်ကနေပြီးတော့ဒီဒီကျွန်တော်တို့လူသားမျိုးနွယ်ပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုပေါ့နော်ဒီစစ်ရာဇဝတ်မှုပေါ့ဒီအားတွေကိုသူတို့ဒီနေတိုင်းကျူးလွန်နေတာဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောလိုပါတယ်။ဟုတ်ကဲ့ပါဆရာ။နောက်တစ်ခုကကြတော့ဒီရခိုင်စစ်ပွဲဆိုရင်ဒီရပ်ပိုင်းပဲရှိသေးတယ်လို့ပြောမှာပေါ့နော်ရပ်ပိုင်းအတွင်းမှာဆိုရင်အေအေဖက်ကတက်စခန်းသိမ်းပိုက်မှုတွေအပြင်ဒီစစ်သားနဲ့ရဲတွေကစခန်းစွန့်ခွာထွက်ပြေးတာမျိုးတွေပြီးတော့လက်နက်ရှအလင်းဝင်တာမျိုးတွေလည်းအများကြီးကြားရတယ်ပေါ့နော်ဆိုတော့ဒီလိုလက်နက်ရှအလင်းဝင်တဲ့စစ်သားရဲသားအရေအတွက်ကရောဘယ်လောက်လောက်ရှိရလို့ပြောနိုင်ပါလဲရှင်လက်နက်ရှအလင်းဝင်တဲ့ဒီရဲတပ်ဖွဲ့ဝင်တွေပေါ့နော်စခန်းလိုက်ဝင်တဲ့ဟာတွေရှိတယ်နောက်ဒီသူတို့အစုလိုက်နောက်တယောက်ချင်းအဲ့လိုဝင်လာတဲ့ဟာတွေလည်းရှိပါတယ်ဒါပေမဲ့လက်ရှိရှင်တိတော့ကျွန်တော်စီကိုဟိုအသေးစိတ်ဥစားပေါ့နော်ဘယ်နှယောက်ရှိပြီလဲဆိုတာကတော့ရောက်လာတာမရှိသေးဘူးဗျ။ဟိုနောက်မှပဲကျွန်တော်ပြန်မေးပြီးမှပဲပြောလို့ရမယ်။ဟိုအခုဒီကျွန်တော်စီမှာစရင်ရောက်လာတာကဒီနောက်တစ်ခုပေါ့နော်ဖြည်းပြီးတော့ပြောလို့တာကတော့ဒီလက်ရှိဒီ IDV ပေါ့နော်ဒီမြန်မာစစ်တပ်ကလက်နေကြီးနဲ့ပြတ်တဲ့အတွက်ကြောင့်မို့လို့ထွက်ပြေးလာတဲ့အရသာပြည်သူစရင်ကတော့ဒီအလုံးပေါင်းဆိုလို့ရှိရင် 46,286 ယောက်ရှိနေပြီဗျ။ဆိုတော့အဲ့ဒါကတော့ဒီကျွန်တော်တို့မနေ့ကအထိဆိုဒီနေ့ဆိုလို့ရှိရင်တော့ဒီထက်ပိုပြီးတော့ဟိုများလာမှာလည်းရှိပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့ဒီ IDV တွေရဲ့စရင်ကကြတော့ဒီရခိုင်ရဲ့ဘယ်မြို့နေတွေကအများဆုံးပါပါလဲ။ဘယ်မြို့နေတွေရဲ့စရင်ပါလဲဆရာ။အဲ့ဒီမှာဒီအများစုကတော့ကျွန်တော်တို့အခုဆိုလို့ရှိရင်မင်းပြားနဲ့ပေါ့တော့ပေါ့နော်။နောက်ဒီရသေးတောင်ဖက်လည်းရှိပါတယ်။ဘူးတီတောင်နေရာဆုံးမှာပဲကျွန်တော်တို့ဒီဖက်ချမ်းပေါ့နော်။ဒီရခိုင်မြောက်ဖက်ချမ်းကတော့ပိုပြီးတော့များပါတယ်။ဟုတ်ကဲ့ပါဆရာ။ပြီးတော့နောက်တစ်ခုကပြီးခဲ့တဲ့ကာလွန်အစည်းအဝေးမှာဆိုရင်စစ်ကောင်စီရဲ့ယာယီသမ္မတဦးမြင့်စွေပေါ့နော်ဒီတိုက်ပွဲတွေကြောင်းနိုင်ငံကအစိတ်စိတ်အမှားမှာကွဲသွားနိုင်တယ်လို့သူပြောဆိုထားတာရှိတယ်ပေါ့နော်ဆိုတော့ဒီရှမ်းမြောက်မှာဖြစ်တဲ့စစ်ဆင်ရေးအပြင်တနိုင်ငံလုံးမှာလည်းစစ်ဆင်ရေးတွေအားကောင်းလာနေတာဆိုတော့သူပြောခဲ့သလိုများဒီနိုင်ငံဟာအစိတ်စိတ်အမှားမှာဟိုပြိုကွဲသွားနိုင်လားပေါ့နော်ဆရာရဲ့အမြင်လေးလည်းသိရှင်ပါရှင်ဒီဟာကတော့ဒီဥစ္စာပေါ့နော်သူတို့မြန်မာစစ်တပ်နဲ့ဒီဒီမြန်မာနိုင်ငံရေးကျူထောင်နောက်ခံပြုထားတဲ့အဖွဲ့အစည်းတွေပေါ့နော်ဟိုအဲ့ဒါတွေပုံမှာအများကြီးမူတည်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်အကုန်လုံးလေးတည်ပြီးသားကိစ္စပဲ။ဒီလွန်ခဲ့တဲ့1960နှစ်မတိုင်ခင်ကနေအခုထိပေါ့နော်။ဒီမြန်မာဒီစစ်ကောင်ဆောင်နိုင်ငံရေးကောင်ဆောင်တွေအဆက်ဆက်ကပြောလာတဲ့စကားရှိပါတယ်။အလိုချင်ရင်တက်ယူဖို့အဲအဲ့လိုမျိုးငါတို့လည်းမင်းတို့ကိုတက်ယူထားတယ်ခင်ဗျားတို့လည်းလိုချင်လို့ရှိရင်တက်ယူပါဆိုပြီးတော့မှအဲ့လိုမျိုးလူမိုက်ဆန်ဆန်တောက်ချောက်ပြောလာခဲ့တာရှိပါဆိုတော့ဒီဟာကိုကြည့်လို့ရှိရင်နိုင်ငံရေးအရာသူတို့မှဖြည့်ရှင်းလို့တဲ့စိတ်ဆန္ဒလုံးဝမရှိဘူးဆိုတာကိုဒါဖော်ပြနေတာဖြစ်တယ်နောက်ပြီးလို့ရှိရင်သူတို့ကလည်းလည်းအားကိုးပြီးတော့မှတခြားလူတွေကိုဗိုလ်ချဆုံးမှုအနိုင်ယူပြီးတော့ဒါအုပ်ချုပ်ထားမယ်ဆိုတော့သူတို့ရဲ့ဒီပင်ကိုအရင်ခံဆန္ဒကိုဒါပေါ်ပြနေတာဖြစ်ပါတယ်။ဟိုဒါကြောင့်မို့လို့ဒီမြန်မာနိုင်ငံမှာပြည်တွင်းစစ်ဟာဟိုတောက်လျှောက်မရမနာဖြစ်လာပြီးတော့မှဟိုဥစ္စာပေါ့နော်ဒါတက်လိုက်ကြလိုက်အနေထားပါပဲ။အခုဆိုလို့ရှိရင်တော့ဒါပြည်တွင်းစစ်ကပေါ်ပြီးတော့မှအရင်ထက်ပေါ်ပြီးတော့အရှင်ဟုံကောင်းလာတယ်။ဒီမှာထူးခြားတာတစ်ခုကတော့အရင်တုန်းကဆိုလို့ရှိရင်တော့ဒီမြန်မာပြည်သူအထူးသဖြင့်တော့ဒီဥစ္စာပေါ့နော်ဗမာလူမျိုးအများစုကသူတို့ရဲ့ဒီဗမာစစ်တပ်ကိုဒီကျိုးထောင်နောက်ခံပေးခဲ့ရတာပေါ့ဒါပေမဲ့ဗမာစစ်တပ်ကတခြားလူမျိုးတွေကိုသာဖိနှိပ်တာမဟုတ်ပါဘူးသူတို့ရှင်းရှင်းလေးသူတို့ပြည်သူကိုဖိနှိပ်တာတွေနောက်မတရားတတ်ချက်တာတွေတောက်လျှောက်ဒီကျူးလွန်လာတဲ့အခါကျတော့သူတို့ကိုယ်တိုင်ကဒီအခုမြန်မာစစ်တပ်ကိုပြန်ပြီးတော့တိုးလှန်လာကြတာဖြစ်ပါတယ်ဆိုတော့ဒီဟာကတော့ဒါထူးခြားတဲ့ဖြစ်ပေါ်ပြောင်းလဲတိုးတက်မှုပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့အနာဂတ်မှာနေပြီးတော့မှဒီစစ်ကောင်စီဒီစစ်တပ်ကိုနေပြီးတော့ဒီစစ်ရသွားမှုမျိုးစုံကျူးလွန်ထားတဲ့မြန်မာစစ်တပ်ကိုဖေရှားပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဒီအနာဂတ်မှာเนาะဘလို့ပုံစံဖြစ်ရှင်တလေဆိုတော့ဒီနိုင်ငံရေးဆန္ဒပေါ့เนาะအလုံးရဲ့နိုင်ငံရေးဆန္ဒကိုကျွန်တော်တို့ဒါညှိနှိုင်းပြီးတော့မှဒါအကောင်းဆုံးပူပေါင်းဆောင်ရွက်ပြီးတော့ဒီအနာဂတ်ကောင်းတစ်ခုကိုတည်ဆောက်နိုင်မယ်လို့တော့ကျွန်တော်တို့အနေနဲ့မြင်ပါတယ်ဗျ Thank you.